ငယ်ချင်းတို့အလုံးမဲ့မင်္ဂလာပါ Animas Anime ကနေတင်ပြလိုက်ပါရယ်ကျွန်နေနဲ့ဆက်ပေးမဲ့ Anime ကတော့ Bleach ရဲ့တောင်စင်ရပ်လက်ဝါ Episode 2 ထိပဲဖြစ်ပါရယ်ကြမ်းတက်ခံထားရတဲ့ Quincy ဘီရင်ကြီးဟာ900အကြာမှာတော့နှလုံးပြန်ခုန်လာပြီး290အကြာမှာအသေးစိတ်ပြန်ဝင်လာခဲ့ကကိုနေအကြာမှာတော့သူ့ရဲ့ခွန်အားတွေပါပြန်ရရှိသွားခဲ့တယ်တစ်ဖက်က Serie ထဲမှာတော့ Hollow တွေမြန်ပြီးဖြတ်သွားတဲ့ကိစ္စနဲ့တိုင်ပတ်နေကြပြီးအဖွဲ့စနစ်ရဲ့ Captain Mayuri ကတော့အရာဟာ Quincy ရဲ့လက်ချက်လို့ပဲထင်လိုက်တယ်အဖွဲ့စတဲ့ကလူတွေလေရူကွန်ဒေတာမှာလူတွေတယောက်မှမတွေ့တော့လို့လိုက်ရှာနေကြကတကယ်တော့လူတွေပြောက်သွားတာကကပတိန်မာယူရီရဲ့လက်ချက်ကြောင့်ပဲဖြစ်တယ်ခရာကူရာမျိုးထဲမှာတော့ Quincy ဟာ Hollow ကိုမျှခေါ်လိုက်ပြီးအဲ့မှာရှီနီဂမီတွေရောက်လာတော့နှစ်ယောက်ပေါင်းပြီး Hollow ကိုတုတ်တင်ဖို့ပြောလိုက်တယ်ဂျူနိုစကဲကတော့ဒီမျိုးက Hollow အများကြီးထွက်လာတယ်လို့ကြောက်နေပြီးရှီနိုကတော့သူရှီလို့စိတ်မပူဘူးပြောတယ်ရှီနိုလည်းငါကြောက်လို့လုံးမနေနဲ့လို့ပြောလိုက်ပြီးသူကမြောက်ဘက်ကိုသွားမှာမို့လို့ယူနိုကိုတောက်ဘက်ကိုသွားခိုင်းတယ်ယူနိုလည်းကင်းလဲ့နေပြီးကြောက်ပါတယ်ဆိုမှတယောက်ထက်ကင်းလဲ့ခိုင်းလို့စိတ်မကောင်းဖြစ်နေကဟော်လိုရီပေါ်မလာစီဖို့အတွက်ပြောင်းလဲနေခဲ့တယ်အမဟော်လိုကပေါ်လာတော့ထွက်ပြေးပြီးရှီနိုကိုလှမ်းခေါ်ပြီးမဲ့ဖုံးမကင်လို့ဒစ်လက်နေခဲ့တယ်။အပေါ်တက်ကိုရောက်တော့ရှီနိုလက်တိုက်ခံထားတာကိုတွေ့လိုက်ရပြီးတိုက်ခိုက်ဖို့လုပ်ပေမဲ့သူပဲခံလိုက်ရတယ်။ငါသေတော့မှလားမသေချင်သေးဘူး။အမဟော်လိုကတပ်ဖို့လုပ်နေတော့အတိုက်ခံလိုက်ရတယ်။ရှီနိုကိုပါကဲတင်လိုက်ပြီးယူနိုကိုလည်းကုသပေးလိုက်တယ်။အဲကိုအီချီကိုနဲ့သူ့ရဲ့တငယ်ချင်းတွေရောက်လာတာဖြစ်ပြီးတိုက်ပွဲအမြန်ဖြတ်ရအောင်။အဲ့ကိုဟော်လိုရီအများကြီးရောက်လာကအိုရီဟီမေကတားလိုက်ပြီးချက်ကပြစ်ထိုးလိုက်တာလှမ်းသွားခဲ့တယ်။အီရှီဒါကတော့ညနဲ့တိုက်ခိုက်လိုက်ပြီးလီစတရေဂန်ရှီနိုကိုထိကဏီမှာကပေးလိုက်ရင်းနဲ့ဘန်ခိုင်းကိုတုံးလိုက်တယ်တခါတည်းဟော်လိုရီကိုပါကိစ္စချော့ပေးလိုက်ပြီမင်းကဘာတူလဲအစားထိုးတင်မင်းကူရိုဆကီအီချီကိုပဲယူနိုလည်းအီချီကိုရဲ့အိမ်မှာနိုလာကအီချီကိုရဲ့တငယ်ချင်းတွေပါရောက်နေပြီးအီချီကိုလည်းယူနိုမေ့နေတာဟာနှစ်ရက်တောင်ရှိပြီလို့ပြောပြတယ်သူ့ကိုမုံစားဖို့ကီကာအီထဲကိုဝင်ဖို့ပြောတော့လန့်နေပြီးရှီနိုရောအဆင်ပြေရလာလို့မေးတယ်အဲ့မှာရှီနိုရောက်လာပြီးနှစ်ယောက်သားထားတတ်ကြကအီချီကိုတို့ကတော့ဝန်ဒီဆက်ဆွဲနေကြတယ်မင်းတို့နာမည်ကိုတော့မမေးရသေးဘူးပဲမေးတာဖြေပေးပါမယ်ငါနာမည်ကအီဗန်ပဲနာမည်အပြည့်စုံကအာဆာရီယိုအီဗန်မင်းထိုးလိုက်တော့ခုချက်ချင်းငါရဲ့ခရင်ဘော်ကနေစဉ်စံမဖဲ့ဘူးကြောက်လို့တီးလိုက်တယ်သူတို့လက်တွေ့ဝေသွားပြီးအီချီကိုကတော့အဲ့ဒီကောင်ကိုဖြင်းမို့ထွက်သွားတယ်မင်းကငါးချောင်းရောက်လာတာလားမင်းကြောက်လို့ထင်နေတာလားအဲ့ဒါဆိုရင်မင်းကအီရှိဒါကြောင့်ရောက်လာတာမလားမင်းကအာရန်ကာထင်တယ်ငါကိုလာတိုက်ခိုက်လို့ဘာရမှာလဲငါကအာရန်ကာတဲ့လားကွင်စီရဲ့အစွမ်းကိုထုတ်သုံးလိုက်တော့ကြောင်သွားပြီးဟိုကလိုက်ပြစ်လို့ထွက်ပြေးရတယ်အီဗန်လည်းအီချီကိုဘန်ခိုက်သုံးအောင်လို့စိတ်ဆွနေလို့ထုတ်သုံးလိုက်ရတယ်ဘန်ခိုက်အီဗန်လည်းကွင်စီရီရဲ့လက်နက်နဲ့ဘန်ခိုင်းကိုယူဖို့လုပ်ပေမဲ့မရပဲအီချီကိုကျွေးတာပဲခံလိုက်ရတယ်ဘန်ခိုင်းမရလို့ပောက်ကွဲနေတော့အီချီကိုဖမ်းတာခံလိုက်ရကသူတိချင်တာကိုမေးဖို့လုပ်ပေမဲ့ရုတ်တရက်အီဗန်လည်းအရှိတ်ထဲမှာပျောက်ကွယ်သွားခဲ့တယ်တစ်ဖက်ကဆိုးဆိုဆာရတီမှာလည်းအဖွဲ့မူကြီးကတခိုင်းမှုတစ်ခုကိုတတိထားမိတော့လူတစုကြောက်လာခဲ့တယ်ခမည်းကအင်ပါယာအဆောင်တစ်ဖက်73ခုရဲ့အဖွဲ့မူယမ်ဘာမိုတိုဂန်ယူဆိုင်ရှင်ကကူနီထင်တယ်တုတ်တော့ကစစ်ချင်ညာပို့ကြောက်လာတာပဲအဖွဲ့မူကြီးရဲ့အခန်းကလုံခြုံရေးအရန်အားနေတာပဲငါတို့တော့အစ်စစ်ဝင်လာလို့ရတယ်ငါရှိနေတာပဲလေငါရှိနေမှတော့အဆောင်တွေမှန်ချထားစရာမှမလိုတာအဲ့မှာလက်ထောက်ကောင်းဆောင်နဲ့အစော်ခံလိုက်ရကသူကမင်းတို့အကုန်လုံးကြုံတွေ့ရတော့မှကန်ချင်မှာကိုပြတ်တာပြီးတော့မှနောက်ငါရက်နေရင်စိုးစိုးဆိုင်ရတီဟာဘန်တန်တိုင်းအင်ပါယာရဲ့ရှေ့ပြင်းနာကိုခံရတော့မယ်ယမာမိုတိုလည်းသူ့ရဲ့လူကိုကဲ့တင်လိုက်ပြီးအချီးတွေကငါတို့ဘသူလဲဆိုတာကိုသိချင်နေတာမလားကျို့တို့ကဖြေမှာမဟုတ်တလို့ဘသူတွေလဲဆိုတာကိုလည်းခမန်းချီလို့ရပါတယ်သူတို့လည်းအရေးထဲမှာပျောက်ခါနီးတန်ပိုင်းလိုက်ပေမဲ့လွတ်သွားခဲ့တယ်လက်ထောက်ကောင်းဆောင်လဲရန်သူဟာဘန်ခိုင်းကိုတစ်ခုခုလုံးနိုင်တယ်လို့ပြောနေခြင်းနဲ့ရှော့သွားခဲ့တယ်ဘန်တန်တိုင်းထဲမှာတော့စစ်ချင်ကြပြီးရောက်လာတဲ့ free gun ကအီဗန်ကိုမခံချင်အောင်ပြောလိုက်လို့ရန်ဖြစ်နေတော့လက်ပြုတ်သွားကမင်းတို့ဘဏ္ဍာခါတော်ပြောရမှာလဲငါရန်ဖြစ်တာကိုမကြိုက်ဘူးမင်းဘာစီရင်ခံမလဲလို့နားထောင်ရအောင်ဖြည်းဖြည်းပေါ့မင်းကိုလှည့်ရင်နဲ့စကားပြီးပြောတယ်ဒါပေမဲ့မင်းကထိုင်နေတာမဟုတ်တော့ခြေထောက်တွေတော့မလိုဘူးထင်တယ်အရှင်မင်းကြီးနဲ့စကားပြောနေချိန်မှာမလှည့်ရဲပါဘူးကျွန်တော်တို့ဟာငါရက်လောက်ပြင်ဆင်ထားရင်စိုးစိုးဆိုင်ရတီနဲ့တိုက်လို့ရတော့ပြီအဲ့ဒါကနောက်မှလေလုံခဲ့တဲ့နှစ်ရက်ကလည်းဆိုးဆိုဆိုင်ရတီဟာဝိညာဉ်တွေရဲ့ဟန်ချက်ပြက်လို့ပျက်စီးသွားမှဆိုပြီးပြောခဲ့တယ်။ Freegan မင်းဟာ Prohate များလား။မင်းနေတာဖြေလေမဟုတ်ပါဘူး။အဲ့ဒါဆိုရင်အနာကကအကြောင်းတွေကိုဘာလို့ပြောနေတာလဲ။ငါကပစ္စုပန်အကြောင်းကိုပဲသိချင်တယ်။ Short လိုက်တယ် Ivan မင်းကတော့ချီချူးဖို့ရောအပြစ်ပေးခံရဖို့ရောမရှိဘူး။မင်းရဲ့အလုပ်ပြီးပြီးငရဲပို့ပေးလိုက်တယ်။ Yuha Baha လည်းအပေါ်တက်ကိုတက်ပြီးဖွဲ့ကိုမန်တူဟာငါရဲ့လက်ထဲကိုကြောင်းနေပြီပဲ။အဲ့ကနဲ့ဆိုးဆိုဆိုင်ရတီကိုထိုးပေါက်ကြမယ်။Espada 3လေအဖက်ခံထားရတယ်။ Ichigo ရဲ့တငယ်ချင်းတွေကတော့ Ichigo သွားတာချာနေလို့တောက်ခုညီကြမလားပြောနေပြီး Ishida ကတော့သူမကူဘူးလို့ပြောတယ်။ Orihime ကတော့ Ichigo နဲ့ best friend ဖြစ်လို့ပြောနေပြီးအဲ့မှာ Ichigo ကပြန်လာတယ်။အဲ့မှာ Shino ရဲ့ဖုန်းလာပြီးလွန်ခဲ့တဲ့58မိနစ်မှာလူခဏယောက်ကအဖွဲ့တရဲ့ရုံးခန်းထဲကိုဝင်လာပြီးနောက်တစ်ယောက်ကလည်းအဖွဲ့တရဲ့တကနာကအဆောင်တွေအကုန်လုံးကိုပြင်သွားကြောင်းနဲ့လက်ထောက်ကောင်းဆောင်နဲ့သုံးသွားကြောင်းပြောပြတယ်။ Ichigo ကိုလဲလန့်သွားပြီးရန်သူတွေဟာတယ်လီပို့လုပ်ပြီးဝင်လာတယ်လို့ယူဆကြောင်းပြောတယ်။
ယနေ့ကျတော့အချီကိုလည်းမြို့ထဲမှာကင်းလဲနေတော့နယ်ရောက်လာပြီးဖွဲ့ကွန်မန်ဒိုကတိုက်ခိုက်ခံလိုက်ရလို့သူတို့ကကူညီဖို့ပြောတယ်။အချီကိုလည်းသူ့ရဲ့အိမ်မှာသူ့တငယ်ချင်းတွေကိုပါခေါ်လိုက်ပြီးပါရှယ်လည်းဘရန်ကနဲ့စတက်မရှိတော့တဲ့နောက်ပိုင်းဟာလီဘဲဟာဖွဲ့ကွန်မန်ဒိုကိုအုပ်ချုပ်ခဲ့ပြီးအရင်ရက်ကလူတစုကသူတို့ကိုတိုက်ခိုက်ခဲ့လို့အာရန်ကလည်းအများကြီးကြားသွားကဟာလီဘဲလည်းဒဏ်ရာကြီးကြရသားခဲ့ကြောင်းနဲ့သူတို့လည်းထွက်ပြေးခဲ့ရကြောင်းပြောပြတယ်။အမဟာရီဘဲအဖမ်းခံလိုက်ရကြောင်းပြောပြလိုက်တော့အကုန်လုံးလည်းမယုံနိုင်အောင်ဖြစ်နေကအရန်ကားတွေလည်းအများကြီးအဖမ်းခံလိုက်ရလို့သူတို့ကိုကူညီပေးဖို့တောင်းဆိုလိုက်တယ်။အချီကိုကတော့ကူညီဖို့လုပ်ပေမဲ့အရှိရာကတော့သူကခွင့်စီမို့လို့ဒီတစ်ခါတော့မလိုက်နိုင်ကြောင်းပြောတယ်။အချီကိုလည်းသူနားလဲကြောင်းပြောနေတော့ဥရဟာရာရောက်လာပြီးဟဲကိုမန်ဒိုကိုသွားကြတယ်။ဥရဟာရာလည်းဒီကိစ္စကမသိကြောင်းပြောနေခြင်းနဲ့ရန်သူတွေနားမစင်းမိလိုက်တယ်။အချီကိုတို့လည်းအရန်ကားတွေအများကြီးကြဆုံးနေတာကိုတွေ့လိုက်ရပြီးသူတို့တစ်ခါမှမမြင်ဘူးတဲ့ရန်သူတွေနဲ့ချင်းဆိုင်ခဲ့ရလို့ထွက်ပြေးခဲ့ရကကျန်တဲ့သူတွေကိုလည်းလူသားတိုင်းလုပ်ဖို့စီစဉ်နေတာဖြစ်နိုင်ကြောင်းနဲ့သူတို့တောင်လည်းသွားလောက်ပြီးလို့ပြောတယ်။အချီကိုလည်းကယ်ဖို့ထွက်သွားပြီးဥရဟာရာလည်းအချီကိုကတိတ်မချခင်ကအရန်ကားတွေနဲ့ရန်သူဖြစ်ခဲ့တာတောင်မှမေ့သွားပြီလားမသိဘူးလို့ပြောလိုက်တယ်။ကျန်တဲ့သူတွေလည်းလိုက်သွားကြတယ်။တဖက်မှာလည်းအရန်ကားတွေကိုတန်းစီခိုင်းပြီး OP ကမင်းတို့ကိုလူရွေးပွဲလုပ်ပေးမယ်။ညဘက်ကနေစပြီးထိုးကြည့်မှဖြစ်ပြီးအသက်ရှင်ဖို့အတွက်ပူပေါင်းလို့ရမယ်လို့ထင်နေရင်ငါတို့ရဲ့ဖနက်တွေကိုကုန်တမ်းပေးကြတော့မင်းတို့ဟာရွေးချယ်ခံနေဖြစ်လို့ဒီခွင့်ရေးကိုလက်လွတ်မခံကြနဲ့။အဲထဲကတကောင်ချင်းစီကိုလိုက်ထိုးနေတုန်းတကွက်ပြလာခံလိုက်ရတယ်။ငါကအိုက်ဆန်ရဲ့လက်ထောက်လိုဒီအိုက်ဖန်ပဲငါကမနိုလီမလီယာပြောနေတုန်းအကြွေးခံလိုက်ရတယ်တတိရှိတဲ့ငတုံးတွေကိုခေါ်လာဖို့အတွက်အရှင်မင်းကြီးကသူ့ကိုအမိန်ပေးထားလို့မတက်ရင်ပြီးရောရှက်ကြုံပေးလိုက်တော့လို့အမိန်ပေးလိုက်တယ်အိုပြီးလဲအိုက်ဆန်ကစောက်ဘောတွေကိုလက်ထောက်ခံခဲ့လို့တိတ်မကျန်းတော့ဘူးလို့တွေးနေတုန်းသူ့ရဲ့လူတွေလည်းအပြင်းခံလိုက်ရပြီးတားလိုက်ကဘသူတွေလဲဟာလီဘဲတားပေါက်သုံးပေါက်ရောက်လာပြီးရှက်ပြီးတော့တယ်အိုပြီးကိုဝန်တိုက်ခိုက်လိုက်ကြပြီးမင်းတို့ညံခံလိုက်ရင်မင်းတို့ရဲ့သခင်မနဲ့အတူအရှင်မင်းကြီးအတွက်လှုပ်လှုပ်ပေးနိုင်မှာဖြစ်လို့တက်တဲ့တကူမကြုံဘူးတဲ့ပျော်ရွှင်မှုတွေပါခံစားရလိမ့်မယ်။ငါတို့ကိုလာမပလေးနဲ့အေးပါကွာ။ဆိုးဆိုဆိုင်ယတီရဲ့တုတ်တန်မှာတော့တစ်ထောက်ကောင်းဆောင်ရဲ့နာရီကိုကျင်းပနေပြီးအဖွဲ့မှုကြီးလည်းသူ့လူကနောက်ဆုံးနှုတ်ဆက်သွားမှတိလိုက်တယ်။အဲနောက်မှာတော့အဖွဲ့ကောင်းဆောင်စည်းဝေးကိုကျင်းပနေကြပြီးအဖွဲ့စနစ်ရဲ့ခေါင်းဆောင်မာယူရီကတော့တရှိလောကကဟော်လိုရီပြောဆုံးသွားတာနဲ့ဗန်တန်တိုင်းကဆက်ဆက်မှုရှိကြောင်းပြောတယ်။ဟော်လိုရီအများကြီးလစ်သွားလို့ဝိညာဉ်တွေရဲ့ဟန်ချက်ပြတ်သွားအောင်လုပ်တာဟာတရှိလောကနဲ့ဆိုးဆိုးဆိုင်ယတီကိုပျက်စီးအောင်လုပ်တာဖြစ်ကြောင်းတင်ပြတယ်။အဲ့ဒီကောင်တွေကကွင်စီရီပဲ။အချီကိုလည်းရောက်တော့အရန်ဂါရီကမှောက်နေပြီပဲဖြစ်တယ်။အဆုံးကြီးရှုပေးခဲ့ကြလို့တငယ်ချင်းတို့အလုံးကိုအထူးပဲချစ်သွင်းရှိပါတယ်။